တခန်းဆန်ကအော်တိုဘာလဆန်နိုင်ဗိုလီယန်ထမငင်းကြင်းစနစ်ရင်အစုပ်ပြည့်ချက်ပါသောစာချုပ်တစ်စောင်ကိုယူဆောင်လာသည့်အခြားစစ်တမန်တဦးစစ်တင်နာပတိချုပ်ဂူရူဇော့ဖ်တန်ရရှိလာပြန်လေသည်နပိုလီယန်သည်စစ်တင်နာပတိချုပ်ဂူရူဇော့ဖ်နှင့်မလမကန်ကာလူဂါပီတီယာလန်ဟောင်းဘော်တွင်ရရှိနေပြီဖြစ်တော်လဲမော်စကိုနှိဆွဲဖြင့်ရဆွဲလွှဲထားလက်၏စစ်တင်နာပတိချုပ်ဂူရူဇော့ဖ်သည်ယခင်မျိုးစားကြီးလာရစ်တန်ယူဆောင်လာသည့်စာချုပ်ကိုပြန်ကြားတခဲ့သူပြီးငြိမ်းချမ်းရေးဆွေးနွေးရန်ပြသနာမပေါ်ဟုအကြောင်းပြန်ကြားလိုက်လေသည်ထို့နောက်မကြာမီတွင်တာရူတီနို၏လက်ဝဲဘက်တွင်လှုပ်ရှားလျက်ရှိသောဗိုလ်ချုပ်ဒိုရိုကော့ဖ်၏ပျောက်ကြားတပ်ဖွဲ့မှတည်င်းပြပို့ချက်တစ်ခုရရှိလာခဲ့လေသည်ပြင်သစ်ဗိုလ်ချုပ်ဘရိုစီယာ၏တမကြီးမှတများကိုဖိုမင့်ဒေတာတွင်တွေ့မြင်လိုက်ရကြောင်း၎င်းမှာမနိုင်ပြင်းသစ်စစ်တက်ကြီးနှင့်ကွဲလျက်ရှိသည့်အလျောက်အလွယ်တကူချိန်မုံနိုင်ဖွယ်ရရှိကြောင်းဖြင့်ထိုသတင်းပို့ချက်တွင်ပါရှိ၏။တပ်ပေါ်များနှင့်တပ်သားများကတိုက်စစ်ဆင်နွှဲရန်တောင်းဆိုခြင်းပြုကြပြန်လေသည်။တာရူတီနိုတွင်လွယ်လွယ်နှင့်အောင်ပွဲရခဲ့ခြင်းကြောင့်တိကျလျက်ရှိသောစေဦးစစ်ဌာနဗိုလ်ချုပ်များကလည်းဗိုလ်ချုပ်ဒိုရိုကော့ဖ်၏အကြံပေးချက်အတိုင်းဆောင်ရွက်ရန်စစ်တင်နာပတိချုပ်ကူရူဇော့ဖ်အားတိုက်တွန်းကြလေသည်စစ်တင်နာပတိချုပ်ကူရူဇော့ဖ်မူကားယခုချိန်တွင်ထိုစစ်တိုက်စစ်တရက်ဆင်နွှဲရမလို့ဟုယူဆလေသည်ဤတွင်မလွဲမလျှောက်သောနှစ်ဖက်စစ်ဆဲကြရ၏သဘောတူညီချက်အရပြင်သစ်ဗိုလ်ချုပ်ဘရိုစီယာကိုတိုက်ခိုက်ရန်တခွဲကလေးတခွဲကိုဖိုမင်းတို့ဆစ်လွတ်လိုက်လေသည်သူစံသောတိုက်ဆိုင်မှုကြောင့်အခက်အခဲဆုံးနှင့်အရေးကြီးဆုံးအလုပ်တစ်ခုဖြစ်သောထိုတာဝန်ကိုဗိုလ်ချုပ်ဒိုရူရော့အာပေးအပ်လိုက်ကြ၏ဗိုလ်ချုပ်ဒိုတူရော့အာခြားသူမဟုတ်စစ်စင်ရေးစီမံကိန်းများကိုရေးဆွဲခဲ့သူတရင်များရှိတွင်ကိုယ်တိုင်ခေါင်းဆောင်၍တိုက်ခိုက်ခဲ့သူရန်သူအမြောက်တပ်များထဲသို့ရွှေတစိမ့်များပစ်ကြဲချ၍မိမိတပ်သားများကိုအတိုက်ခိုင်းခဲ့သူစသည့်ဖြင့်အခြားပုဂ္ဂိုလ်များအကြောင်းကိုအကျေတဝန်ရေးသားဖော်ပြခဲ့ကြသလောက်၎င်း၏ဆောင်ရွက်ချက်များနှင့်ဆက်လင်း၍ရာဇဝင်ချက်များတွင်အရေးတယူဖော်ပြခြင်းမခံခဲ့ရသောရိုးရိုးကုတ်ကုတ်နေတသည့်လူပုကလေးဒူတူရော့ဖ်မပြတ်သားသူအရှိမမြင်တတ်သူဟုဝိုင်းဝန်းအပြစ်ဖို့ခြင်းခံခဲ့ရသော်လည်းဩစတာလိတိုက်ပွဲမှစ၍1813ခုနှစ်တွင်ဖြစ်ပွားသမျှသောရုရှားပြင်သစ်စစ်ပွဲများတစ်လျှောက်လုံး၌မိုးထဲရေထဲအခက်ခဲရောက်တိုင်းရှေ့ဆုံးကထွက်တိုက်ခဲ့ရသောဒူတူရော့ဩစတာလိစစ်ပွဲအော့ဂက်တာယိုတိုက်ပွဲတွင်တက်နောက်ဖြားမှအခြားပူချုပ်များအတုံးယုံကြဆုံးချိန်အချို့လည်းအတဏီလက်အောင်ထွက်ပြေးကြချိန်၌တယောက်ထဲခံချခဲ့သောဒူတူရော့တဟီတုံအောင်ငဖျားတက်နေသေးကြကတသား2000လောက်မြဖြစ်စမိုလင်းတို့တွားရောက်ကနပိုလီယန်၏စစ်တပ်ကြီးတစ်တပ်လုံးနှင့်ဆိုင်၍စမိုလင်းမြို့ကိုထိန်းခဲ့ရသောဒူတူရော့ရန်သူကအမြောက်ကြီးများဖြင့်ဒဝုံဝုံဖြစ်နေသေးကြကရန်သူတို့ကိုစမိုလင်းမြို့မာလာကော့ဖ်တကားမှတနေကုန်ခံတိုက်ခဲ့ရသောဒိုတူရော့ဖင်ဖြစ်ပါသည်ဘိုရိုဒီနိုတိုက်ပွဲတွင်ဗိုလ်ချုပ်ဘာဂရီရှင်းကြာဆုံးကရုရှားတို့၏လက်ဝဲတောင်ပံမှတများဆယ်ပုံပုံနှင့်ကိုးပုံများကြာဆုံးလျက်ရှိသည်ပြင်သစ်အမြောက်ကြီးများအားလုံးကစုပြုံပစ်ခတ်လျက်ရှိချိန်တို့၌ရှီစုမဲစုအင်အားကလေးဖြင့်ခုခံရန်ဆီလူချင်းခံရသူမှလည်းဤမပြတ်သားသောအရှိမမြင်တတ်သောဒိုတူရော့ဖင်ဖြစ်ပါသည်ထိုစဉ်ကထိုနေရာသို့အခြားတယောက်ကိုလွှတ်ပြီးခါမှချက်ချင်းပြန်ခေါ်ကဒိုတူရော့ကိုဆေးလွတ်ခဲ့ပါသည်စကားနေသောလူပုကလေးဒိုတူရော့သည်ဘိုရိုဒီနိုတိုက်ပွဲလက်ဝဲတောင်ပံသို့မြင်းတစီဖြင့်ထွက်လာခဲ့ပါသည်ထိုချိန်၌ဘိုရိုဒီနိုတိုက်ပွဲတွင်ရုရှားစစ်တပ်ကြီး၏အကြီးမားဆုံးသောဂုံပြောင်ဆုံးသောအောင်ပွဲကြီးတစ်ခုဖြစ်လာခဲ့ရလေသည်ရာဇဝင်ချက်များမကွများတွင်အခြားများစွာသောသူရဲကောင်းများအကြောင်းကိုလင်ကာစကပြေနှစ်ထွေဖြင့်ခန္ဓာကြီးကျယ်စွာအရေးတယူဖော်ပြခဲ့ကြတော်လဲဒူတူရော့ဖ်နှင့်ပတ်သက်၍ကတလုံးမှရေးသားမဖော်ပြခဲ့ကြပေဖိုမင်တို့ဆီလူချင်းခံခဲ့ရသူထိုမှတဖန်ပြင်သစ်တို့နှင့်အဆုံးပိတ်တိုက်ပွဲဖြစ်ပွားရာပြင်သစ်တက်ကြီးစတင်ဖျို့ဖျက်ဖြစ်ရာအရေးဖြစ်သည့်မာလိုရာရိုဆလတ်တို့ဆီလူချင်းခံခဲ့ရသူမှလည်းဒိုတူရော့ဖ်ဖြစ်ပါသည်ရုရှားပြင်သစ်တိုက်ပွဲစဉ်ထိုကာလအတောအတွင်းပေါ်ပေါက်ခဲ့ကြသောသူရဲကောင်းများဖုံးကံပါရမီရှင်များအကြောင်းကိုအကျွန်ုပ်တို့နားနေမဆက်အောင်ကြားခဲ့ရတော့လေ
ပိုချုပ်တူတူတော့ကျောင်းနဲ့ဆလင်းရေကဘာတလုံးမှပြောတဲ့မကြရချင်အနေချင်းပြောတဲ့ကြရသည်ဆိုရင်လေမရေမယာဝိုးတော်ဝါမျှတာဖြစ်လေသည်ဒူတူရော့ဖ်နှင့်ပတ်သက်၍ရာဇဝင်ဆရာများကဤသို့နှုတ်ပိတ်ရင်ငုံလုပ်နေကြခြင်းကိုကြည်ယုံများဖြင့်ဒူတူရော့ဖ်သည်ဤတညတော်သောစစ်ဘုကောင်တယောက်ဖြစ်သောလေပြင်းတွင်စင်သားသည့်ဗမာထင်ရှားလာပါသည်။ဆယ်နှစ်နှစ်ရတခုဤအလုလပုံကိုနားမလည်သူတယောက်အမြင်၌ဆက်သေးသူမတော်တဆကြသောကထူထူဤဤညက်ပါရင်စိတ်လှုပ်ရှားမှုကိုအနောက်ရှက်ပြူလျက်ရှိသောအမိုက်ကလေးတစ်ပင်သည်ဆက်ဤအကြီးဆုံးအစိတ်ပိုင်းတစ်ခုဟုမှတ်ထင်နေမိမှသဘာဝကျပါသည်။ဆက်ဤအရေးကြီးဆုံးအစိတ်ပိုင်းသည်ဆက်လှူရှာမှုကိုနှောက်ရှက်ဟန်တာခြင်းပြုလျက်ရှိသောအမိုက်ကလေးတစ်ပင်မဟုတ်ဖဲတိတ်ဆိတ်စွာလေပက်လျက်ရှိသောခွေးသားစိတ်ကလေးတစ်ခုသာဖြစ်တည်ဆိုခြင်းကိုဆက်ရဲနှစ်ယောက်ဖွဲ့စည်းသူကိုနားမလည်သူတစ်ယောက်အနေဖြင့်ဤသို့မျှသဘောပေါက်နိုင်မည်မဟုတ်ပါအောက်တိုဘာလ10ရက်နေ့တွင်ဗိုလ်ချုပ်ဒူတူရော့ဖ်သည်ဖုန်းမင်းသို့သွားရာလန်တဝက်ဖြစ်သောအရစ္စတိုပိုအမည်ရှိရောက်ကလေးတရားတွင်ယနာကမိမိရရှိသောအမိများကိုအကောင့်ထည့်ဖို့ရန်အတိအကျပြင်ဆင်လျက်ရှိထိုစဉ်တွင်တွေ့ယူတွေ့တံဖြင့်ရုရှားတို့ကိုတိုက်ခိုက်ရန်ပြင်သစ်ဗိုလ်ချုပ်မူရရီစကန်တို့ရောက်လျက်ရှိသည့်ပြင်သစ်စစ်တပ်ကြီးတစ်တပ်လုံးသည်အကြောင်းများတစုံတရာမရှိဘဲရုတ်တရက်လက်ဝဲဘက်သို့ကွေ့ကာကာလူကာပစ်တရာလန်တစ်ပေါ်တွင်ဘွားကနေပေါ်လာပြီးပြင်သစ်ဗိုလ်ချုပ်ဂရိုစီယာ၏တက်တက်တက်သေးသာရှိနေသောဖိုမင်တို့ရောက်လာ၏ထိုချိန်၌ရုရှားပုဂ္ဂိုလ်ဒိုဘရူရော့ဖ်၏ကုကဲမှုအောက်တွင်ဒိုရိုကော့ဖ်၏တခွဲတခွဲနှင့်ဖြစ်ကနာနှင့်ဆက်စလေဗင်တို့ဦးစီးသောပျောက်ကြားတခွဲကလေးနှစ်ခွဲသာရှိ၏အောက်တိုဘာလ17ရက်နေ့ညနေ၌ပျောက်ကြားတခွဲမှုပုဂ္ဂိုလ်ဆက်စလေဗင်သည်ဖန်စီကယာမီတောပြင်သစ်ကိုရန်တော်တတားတဦးကိုဘုဇုတ်ဒိုတူရော့ဖ်စကန်ချာယာအရစ္စတိုဘူစကန်တနာချုပ်တို့ခေါ်လာခဲ့လေသည်ပြင်သစ်တုံပန်းဤအဆိုအရထိုနေ့ကဖိုမင်တို့ဝင်ရောက်လာခဲ့သောတပ်မှပြင်သစ်စစ်တပ်ကြီးဤတဦးဖြစ်သောတုံနှင့်အတူနပိုလီယံလည်းလိုက်ပါလာကြပြင်သစ်စစ်တပ်ကြီးမှလွန်ခဲ့သောလျက်ကပင်မော်စကိုမှဆုတ်ခွာခဲ့ကြောင်းသိရ၏ထိုနေ့ညနေ၌ပင်ဘိုရော့မရောက်လာသောအင်ဂျင်တဦးကလည်းအလွန်ကြီးမားသောပြင်သစ်စစ်တပ်ကြီးတစ်တပ်ဘိုရော့မြို့ထဲသို့ရောက်ရလာကြောင်းဖြင့်ပြောပြလေ၏ဗိုလ်ချုပ်ဒိုတူရော့ဖ်၏တပ်မှကော့ဆက်မြင့်တပ်သားအချို့ကလည်းပြင်သစ်ကိုရန်တော်တပ်များဘိုရော့မြို့ဘက်သို့ခြေလာသည်ကိုမြင်ခဲ့ရကြောင်းဖြင့်တည်င်းပို့ကြသည်ဤတည်င်းများကိုထောက်ရင်းတပ်မကြီးတစ်တပ်မြသာရှိမည်ဟုမျှော်လင့်ရသောဖိုမင့်ဒေတာတွင်မျှော်လင့်ထားခြင်းမရှိသောကာလူကာပီတီယာလန်အတိုင်းမော်စကိုမှဆုတ်ခွာလာသောပြင်သစ်စစ်တပ်ကြီးတစ်တပ်လုံးနှင့်ပပင်းတိုလျက်ရှိကြပြီ။ဗိုလ်ချုပ်ဒိုတူရော့ဖ်သည်မိသူပြုရညီကိုကောင်းစွာမစင်စားရသည့်သည့်အတွက်မိသည့်လှုပ်ရှားမှုကိုမျှမလုပ်ချင်သေးဘဲစောင့်ကြည့်လို၏။မိမိကိုပေးလိုက်သောအမိန့်မှာဖိုမင့်ကိုတိုက်ရန်ဖြစ်၏။သူရတွင်အီဒီမာလဲဘရိုစီယာ၏တက်မကြီးတစ်ခုတည်းရှိချိန်၌သာဖြစ်၏။သူရတွင်ယခုပြင်သစ်စစ်တပ်ကြီးတစ်တပ်လုံးရောက်လျက်ရှိလေပြီ။ဗိုလ်ချုပ်အမိုလော့ဖ်ကမူကွဘာတာဆုံးဖြတ်၍တိုက်လို့သည်။သူရတွင်ဗိုလ်ချုပ်ဒိုတူရော့ဖ်ကစစ်တင်နာပတိချုပ်၏အမိန်တိုင်းနိုင်နာရမည်ဟုဆိုသည်။ထို့ကြောင့်နောက်ဆုံးတွင်စစ်တင်နာပတိချုပ်၏စေဦးစီးဌာနချုပ်သို့အကြောင်းကြားရန်ဆုံးဖြတ်လိုက်ကြသည်။သူတရင်ကိုတွားရောက်ပို့ရန်အတွက်ချက်ချက်ချာချာရှိသောဗိုကိုဗီတီနော့ဆိုသူတပ်ဖို့တဦးကိုရွေးချယ်လိုက်ကြ၏။၎င်းကရေးသားထားသောသတင်းပို့ချက်တစ်စောင်ကိုပြီးကနှုတ်ဖြင့်လဲရှင်းလင်းပြပြရန်ဖြစ်၏။မြင့်တကောင်လောက်၌ဗိုကိုဗီတီနော့သည်စီရင်ခံစားနှင့်နှုတ်မိတ်ကိုရယူပြီးနောက်ကော့ဆက်မြင့်တက်သားတဦးလမ်းတွင်လဲလံရန်မြင့်ပုံများနှင့်အတူစီဦးစီးဌာနချုပ်သို့ထွက်လာခဲ့လေသည်။အခန်းဆက်ကြောင့်ထိုညမှာပုံနှွေးမောင်မဲသည်နှွေနှောင်းညတညဖြစ်မိုးရွာခဲ့သည်မှာလေးရမျှရှိခဲ့လေပြီ။ဘုကိုဗီတီနော့ဖ်နှင့်၎င်း၏တပ်သားသည်လမ်းတွင်နှစ်ကြိမ်မြင့်လဲကာရှင်တို့ဖြင့်ချော်လဲလျက်ရှိသည့်လမ်းတက်ရှောင်း၌တနားခွဲတွင်မိုင်20ခီးပေါက်အောင်ဒုံးစီခဲ့ကြရာစီဦးစီးဌာနချုပ်ရုံးဆိုင်ရာလစ်တာရှိကာရွာသို့ညတစ်ချက်တီးကျော်တွင်ရောက်ရှိခဲ့ကြ၏စီဦးစီးဌာနချုပ်ဟူသောစိုင်းပုတ်ချိတ်ထားရာခြံစည်းတို့အတွင်ရှိတိန့်ကလေးတစ်လုံးရှိတွင်မြင်းပေါ်မှဆင်းလာ၍ဇက်ကျူးများကိုပြစ်ချလိုက်ပြီးနောက်အခက်နှခမ်းကြရှိ
မဲမောင်သောစင်းကြံကလေးထဲသို့ဝင်လာခဲ့သည်။တဝင်းသားဗိုလ်ချုပ်မြင်မြင်အရေးကြီးတယ်။အဲ့ရမထလာကစင်းကြံလမ်းကြကလေးထဲတွင်တခွိခွိခြေဆက်လျက်ရှိသောလူတစ်ယောက်ကိုဗိုကိုဗီတီနော့ဖ်ကလှမ်းပြောက်လိုက်သည်။ဗိုလ်ချုပ်ညနေခင်းကဖြားနေတဲ့ကြောင့်အဲ့ရတာလေတုံ့ညရှိပြီ။တက်လူလင်ကလေတံပြော့ကလေးဖြစ်ပြော၏။အရေးကြီးရင်ဗိုလ်ကြီးကိုအရင်နှုတ်ကြည့်ပါလား။မဖြစ်ဘူးဗျ။တက်အရေးကြီးတယ်။ဗိုလ်ချုပ်ဒေါက်တာရော့ဖ်စီကသတင်းပါတယ်။ဗိုကိုဗီတီနော့ဖ်သည်အမောင်တဲတွင်ဆိုင်ရင်တကားပေါက်ကိုတွေ့သည့်ဖြစ်အခန်းထဲသို့လှမ်းဝင်လိုက်သည်တက်လူလင်းသည်ပြန်ဝင်သွားကတစုံတစ်ယောက်ကိုနှုတ်လျက်ရှိဗိုလ်ချုပ်ခင်ဗျာဗိုလ်ချုပ်ဆက်သားလာပါလေဘာလဲကဘသူလဲဘသူစီကဆက်သားလဲအစ်စစ်မူလူအတန်တန်ကပြော၏ဗိုလ်ချုပ်ဒိုဒူရော့ဖ်နဲ့ဗိုလ်ချုပ်အမိုလော့ဖ်ဒီကပါနပိုလီယံ4မိနစ်မှာရောက်နေပါပြီဗိုလ်ချုပ်ဗိုကိုဗီတီနော့ဖ်ကလှမ်းပြောက်လိုက်သည်အမောင်တဲတွင်ဖြစ်၍မိသူမိဘမမြင်ရတော့လေအတန်ကိုထောက်၍ဗိုလ်ချုပ်ကိုနိုနစ်စင်ဖြစ်မည်ဟုခန့်မှန်းလိုက်သည်အဲ့ရမှနူလာသူသည်တန်းဝေသောကိုကိုတွန့်လင်ဆန့်ထုတ်နေသည်ကျွန်တော်တော့မနှုတ်ကျင်ဘူးဗျထိုသူကအမောင်တဲတွင်တစုံတရာကိုဆန့်သက်ရှာဖွေရင်းပြောလိုက်သည်တတော်ဖျားနေတယ်တရင်ကကောလာဟာလာလာမှမသိတာဗျဒီမှာတရင်ပို့ချက်ပါတယ်ခမဗိုကိုဗီတီနော့ဖ်ကပြောလိုက်သည်တာဝန်ကျဗိုလ်ချုပ်ကိုချက်ချင်းပြရမယ်လို့အနှွင့်ပါတယ်ခဏနေဦးဗျာကျွန်တော်ဖျောင်းတိုင်ထွန်းလိုက်အောင်မယ်ဟာတောက်ကြီးတဲ့မှာဒီဟာကဘယောက်နေပြန်တယ်လဲမသိပြန်ဘူးကိုကိုစန့်ထုတ်သူကတက်လူလင်ကိုလှမ်းပြောလိုက်သည်ဟောဒီမှာတွေ့ပြီတွေ့ပြီတက်လူလင်ကမိခက်ကိုချစ်လျက်ရှိစဉ်ဗိုလ်ချုပ်ရှာဗီနင်းသည်ဖျောင်းနိုင်ပေါ်မှတစုံတရာကိုတွားကန်မိရာကအာဒီကောင်တွေကလည်းကွာ tree ဟူဆက်ဆုပ်ရင်းရှာစွာအော်လိုက်သည်မိခမမိပွင့်များဤအယောင်၌ဘူကျောက်ရှာဗီနင်ဤနုနယ်ပြိုရဲသောမျက်နှာကိုမြင်ရသည်ဘူကျောက်ရှာဗီနင်သည်ဖျောင်းနိုင်ကိုလက်တွင်ကင်တွယ်လျက်ရှိသည်အိပ်ပျော်နေသောခြားသူတယောက်မျက်နှာကိုလည်းဗိုကိုဗီတီနော့မြင်ရသည်ထူးထူးမှဘူကျောက်ကိုနိုနစ်စင်ဖြစ်၏လဲမို့မှမိပွားများနှင့်ထိတွေ့သဖြင့်ကံကြောက်များသည့်ပြရာမှနေစားပြုလာကမိတောက်လာသောအခါ၌ဗိုလ်ချုပ်ရှာဗီနင်းသည်ပြားဖျောက်နိုင်တတိုင်းကိုထွက်လိုက်ပြီးနောက်ဆက်သားမျက်နှာကိုကြည့်လိုက်သည်ပြားဖျောက်နိုင်ကိုကိုင်လျက်ရှိသောပိုဟက်များသည်အဝေးသို့ထွက်ပြေးကြ၏ဆက်သားဗိုကိုဗီတီနော့ဖ်မှတစ်ခုလုံးရွှေ့ဆက်တွေပြင်းထန်လျက်ရှိ၏မျက်နှာကိုအင်းချီလက်ဖြင့်တုတ်ထားသောကြောင့်မျက်နှာတွင်လည်းရွှေ့ဆက်တွေပြင်းလျက်ရှိလေသည်ဘဲကတည်င်းလေဗိုလ်ချုပ်ရှာဗီနင်ကစိုက်ကိုလှမ်းယူရင်းမေးလိုက်သည်တရင်ကခိုင်လုံမာတဲ့ဗိုလ်ချုပ်ဗိုကိုဗီတီတော့ကပြော၏တုံမဲနစ်စီကရောကော့ဆက်မြင့်တက်တွေစီကရောကင်းထောက်တွေစီကရောရတဲ့တရင်အားလုံးတူတူပဲကျွန်တော်လည်းဘာမှမတက်နိုင်ဘူးဗိုလ်ချုပ်ကိုနိုနစ်စင်ကိုပဲနှုတ်ရတော့မှာပဲဗိုလ်ချုပ်ရှာဗီနင်ဒီထာယာမထကခလန်းလန်းတွေညာဆောင်အုတ်ထုတ်ကိုဆောင်းကဝိယုံအင်းကြီးကြီးတထေချုံ၏အိပ်ပျော်လျက်ရှိသူထံလျှောက်သွား၏ဗိုလ်ချုပ်ခမဗိုလ်ချုပ်ဗိုလ်ချုပ်ရှာဗီနင်ကနှုတ်၏ဗိုလ်ချုပ်ကိုနိုနစ်စင်ကတုတ်တုတ်မလို့စီးစစ်ထဏာချုပ်လို့လိတ်တက်ထားတယ်ခဗျဗိုလ်ချုပ်ရှာဗီနင်ကပြုံးပြပြောလိုက်သည်ဤစကလုံးကိုကြားလျင်ဗိုလ်ချုပ်ကိုနိုနစ်စင်ငေါကနေထလာမိကိုတည်၍ပြုံးလိုက်ခြင်းဖြစ်သည်ထင်သည့်အတိုင်းပင်ညာဆောင်အုတ်ထုတ်ဆောင်းထားသည့်ကောင်းသည့်ချက်ချင်းထလာ၏ဗိုလ်ချုပ်ကိုနိုနစ်စင်၏ချောမောခန့်သာ၍ပြက်သားရရင်သောမျက်နှာသည်အဖျားအတွေ့ကြောင့်နည်းရဲလျက်ရှိ၏လက်ရှိအရေးကိစ္စများနှင့်အလန်းကွာလျက်ရှိ၍အိမ်မုံဆုံးဖွားဖြင့်ခက်တွေ့တွေ့အမူအရာမျိုးသည်၎င်း၏မျက်နှာပေါ်တွင်ခိတ္တများရှက်တန်းလျက်ရှိ၏သူရတွင်ဗိုလ်ချုပ်ကိုနိုနစ်စင်သည်ချက်ချင်းလှူရှားလာက၎င်း၏မျက်နှာသည်ခရိုင်ကဲ့သို့တင်ငင်ပြတားသောအမူအရာကိုဆောင်လာသည်။ဘာလဲဗျ။ဘုသူစီကလေဟူဗိုလ်ချုပ်ကိုနိုနစ်စင်ကမြင်မြန်စွာမိလိုက်သည်။သူရတွင်အလော30ဖြစ်ခြင်းမျိုးမရှိချေ။၎င်း၏မျက်လုံးများသည်အလင်းရောင်ကိုတွေ့လိုက်သဖြင့်မျက်တောင်တစ်ဖြက်ဖြက်ခက်လျက်ရှိကြ၏။ဆက်သားဗိုကိုဗီတီနော့ဤသတင်းပို့ချက်ကိုနားထောင်လျက်ရှိရင်ဗိုလ်ချုပ်ကိုနိုနစ်စင်သည်စိုက်ပေါ်မှချိတ်ကိုခွာကာစကုပ်ဖက်လျက်ရှိသည်။ဗိုလ်ချုပ်ကိုနိုနစ်စင်ဒီစာကိုဖတ်ပြီးလျင်ပြီးချင်းသုံးမွေးချစ်အိတ်ဆွထားသောခြေထောက်နှစ်ဖက်ကိုမြေကြီးပေါ်သို့ချကာဖနှက်ရှည်ကြီးကိုဆွနေသည်ထို့နောက်ညာဆောင်အထုပ်ကိုချုပ်ပြီးခေါင်းဖိလိုက်၍
အထက်ကိုပြန်ဆောင်းလိုက်သည်။မင်းဒီကိုချက်ချင်းရောက်လာရဲ့လား။လာစစ်တင်နာပဋိကျုပ်စီသွားကြမယ်။ရောက်ရှိလာသောသတင်းသည်အလွန်ရေးကြည့်သည့်သတင်းဖြစ်၏။ချိန်ဆနေရေးမဖြစ်ဟုဘိုးချုပ်ကိုနိုနေစင်